မင်္ဂလာပါခုနကကျွန်တော် blog PHP blog project ဆက်လေးကျွန်တော်ဆက်လုပ်မယ်အဲ့တော့ဒီခါကျရင်ဘာလို့မှလဲဆိုတော့ကျွန်တော်ဥမာကျွန်တော် UI file ကိုကြည့်လိုက်မယ်နော်အပြင်က public site ကိုကြည့်လိုက်မယ်ဆိုရင် post တွေအများကြီးလား blog တွေအများကြီးရှိကောင်းရှိနိုင်မယ်အဲ့ကျရင်ကျွန်တော်ဟိုအောက်ထိဆွဲပြီးကြည့်နေရမှာအများကြီးလားအခု3450ဖြစ်လာပြီဆိုရင်ဒီမျိုးဆွဲကြည့်နေအဆင်ပြေဘူးအဲ့တော့အောက်မှာကျွန်တော်ဘာလုပ်မလဲဆို pagination number လေးလုပ်မယ်နော်အဲ့တော့ pagination ကဘာလဲဆိုတော့ကျွန်တော်တစ်ချက်ပြမယ်google.com ကျွန်တော်ဝင်လိုက်မယ်ပေါ့နော်အမှကျွန်တော်သူတို့စာသူ့ရဲ့စာမျက်နှာကြားလာနိုင်မယ်အမှကျွန်တော်တစ်ခုပေါ့နော်programming ပြအောင်ဒီအဲဒီ programming ဆိုမှကျွန်တော်ရိုက်ရှာလိုက်မယ်နော်အဲ့ programming လို့ရိုက်ရှာလိုက်ပြီဆိုအများကြီးကြားလာနိုင်မယ်အမှအောက်ဆင်းကြည့်လိုက်မယ်ဆိုဒီမှာဟုတ်လား google အောက်မှာ pagination number လေးတွေရှိရယ်နော်အဲ့တော့သူတို့မှာဒါတိုက်လို့ခေါ်လို့ရနော် pagination လည်းခေါ်လို့ရတယ် pagination လည်းခေါ်လို့ရတယ်ပြီးဆိုစိတ်ကြိုက်ခေါ်ပါနော်အဲ့တော့ဒီမှာအမှကျွန်တော်တို့ဒီ Google ရပါဟုတ်လား Google မဟုတ်ပါဘူးကျွန်တော်ဆိုင်ရာ page တွေက website တွေကဟာလား pagination number 1မှာဆို post ဘယ်နှခုဖော်ပြရမယ် number 2မှာဆို post ဘယ်နှခုဖော်ပြရမယ်အဲ့လိုဆက်လက်ဖြစ်ပေါ့နော်အမှ1မှာ5ခုဖော်ပြရမယ်ဟုတ်လား5ခုပြီးရတဲ့နောက်တစ်ခု pagination 2ရောက်သွားမယ်2မှာကျွန်တော်နောက်ထပ်5နေ6ကနေ10ထိဖြတ်မယ်အဲစသဖြင့်အဲ့လိုပေါ့နော်အဲအောက်က number လေးတွေကျွန်တော် pagination number လို့ခေါ်ပါတယ်အမှ previous ရှိမယ် next pattern တွေရှိမယ်ပေါ့ရမယ်နော်အဲ့တော့ဒီကောင်လေးတွေကျွန်တော်ဖန်တီးမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့အောက်မှာဖန်တီးမယ်ပေါ့နော်အဲ့တော့ကျွန်တော် interface ကိုသွားမယ်ကျွန်တော်တို့ index.php သွားမယ် index.php မှာဒီမှာနော်အဲ့ဒီမှာဒီနေရာမှာနော် URL အဲ့နှစ်ခုကျွန်တော်ဖြတ်လိုက်မယ်ဟုတ်ပြီနော် URL တစ်နှစ်ခုဖြတ်လိုက်မယ်အဲ့နေရာမှာကျွန်တော် pagination number လေးထည့်မှာအစားထိုးမှာပေါ့နော်ဖြတ်ပြီးမှအမှကျွန်တော် line တက်ခုံမယ်နိုင်တက်ခုမယ် A တက် sorry A တက်ခုမယ်ဟုတ်ပြီနော်အဲ့တော့အမှကျွန်တော်ဘာရေးရလဲဆိုတော့နံပါတ်1လို့ရေးထားလိုက်မယ်ဒီကောင်မှာကျွန်တော် copy ပြန်ကူးလိုက်မယ် copy အောက်မှာ control V ဒီမှာကျွန်တော်2ပေါ့နော် same ဟုတ်ပြီနော် okay ပြီးဆိုကျွန်တော်ဒီမှာတစ်ချက် refer လိုက်မယ်1နဲ့2ဆိုမှရလာညပါနော်အဲ့တော့2ပုံစံလေးကနည်းနည်းလေးမလာဘူးတဲ့Okay ခဏနော် control Z နဲ့ပြန်ဆုပ်ကြည့်မယ် Okay အဲ့တော့ကျွန်တော်ဒီထဲမှာပေါ့နော်2တိုင်းလုပ်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်1လို့ထည့်မယ်ဒီမှာ2လို့ထည့်မယ် save မယ်အဲဒီပုံစံလေးဖြစ်သွားပြီအဲ့ဒီပုံစံလေးယူမယ်နော်အတုံးလေးဆိုလာခုန i ကတ်သွားလို့ခုနဖြစ်လိုက်တဲ့အချိန်မှာနော်ဒီပုံစံလေးပဲကျွန်တော်သုံးမယ်ဟုတ်လားခုနနေရာမှာကျွန်တော်1နဲ့2ပဲထည့်လိုက်တာပထမတစ်ခုမှားနေလို့နော်ဒါလေးလည်းလုပ်ပြီးပါစူးစမ်းရမှာဟုတ်ကဲ့အဲ့ဒါဆိုကျွန်တော်တို့database ကထွက်လာတဲ့ query ရေးတွက်တွေပေါ့နော် post count အရေးတွက်တွေကျွန်တော်ဆွဲထုတ်ရမယ် row count အရေးတွက်တွေဆွဲထုတ်ရမယ်အဲ့တော့လုပ်ဖို့တက်ပေါ့နော်လုပ်ဖို့အတွက်ကျွန်တော်တို့ဒီမှာ query နဲ့ထည့်ရေးရမယ်ပေါ့အဲ့တော့ဒီပုံမှာပေါ့နော်ဒီပုံမှာကိုကျွန်တော် query ရေးလိုက်မယ်ကျွန်တော် php တက်ခုံအနာဆင်မယ်အမှ$sign block CON ဒီကောက်နော် block count ဆိုရယ် view လေးတို့လေးစောက်တယ်အမှကျွန်တော် select query ဆွဲထုတ်မယ်နော် SCN လေး select star f1 from select star from ဘယ်ရလဲ block တွေဘယ်ရနော်ဝယ်ပေပုံမူဒီမှာဆွဲထုတ်ချင်တာလဲပေပုံမူဒီမှာဆွဲထုတ်ချင်တာလဲအားလုံးဆွဲထုတ်မှာနော်အားလုံးဆွဲထုတ်မှာအားလုံးဆွဲထုတ်မယ်ပေနေရာတွေလဲဆိုတော့ကျွန်တော် select ဖြစ်တဲ့ကောင်တွေဆွဲထုတ်ပြမယ်နော်အဲ့တော့ဘာမှကျွန်တော်အပေါ်မှာလုပ်ထားတာရှိရဲ့ဒီမှာဟုတ်လားအပေါ်မှာလုပ်ထားတာရှိရဲ့အဲဒီကောင်မှာကျွန်တော် copy ပြန်လိုက်ပါမယ်ကျွန်တော်ကြာပါရနော်ဒီကောင်မှာ copy ပြန်လိုက်မယ် show ဖြစ်တဲ့ကောင်တွေဆွဲထုတ်မှာလား stat star from where နော် status မှာ show ဖြစ်တဲ့ကောင်တွေပဲ order by id descent လေးဆွဲထုတ်ပြမယ်ဟုတ်ပြီနော် okay အဲ့ဒါပြီးဆိုကျွန်တော်အောက်မှာနောက်ထပ် query ထည့်ရေးမယ်$sign reset ပေါ့နော် ISUN reset ဆိုတဲ့ viewer လေးခုတိစောက်တယ်နော် MySQLi query function နဲ့ query ချိန်မယ်$sign connect နဲ့ဝေးလိုက်တယ်$sign block out ဟုတ်ပြီနော်အဲ့ပြီး$sign COUND count ဆိုတဲ့ viewer တစ်ခုတိစောက်တယ်ဗာလဲ MySQLi ဗာလဲ none out to s row နော်အဲ့ဘာထည့်လဲ$sign reset ကိုထည့်ရမယ်နော် okay အဲ့ကောင်ကျွန်တော် output ထုတ်ကြည့်မယ်နော်
အဲ့ reset ကိုကျွန်တော်တို့ပါအခုဆိုမှာဒေါ်လာဆိုင် COUSD ကောင်းကိုအောက်ဖို့ထုတ်ကြည့်အောင်စီလိုက်မယ်เนาะ industry မှာလုပ်နေရเนาะ pagination နံပါတ်ပေါ်မှာ pagination နံပါတ်လေးတွေအပေါ်မှာ query ရေးပြီးလုပ်နေတာဟုတ်ပြီစစ်မယ်အဲ့တော့ကောက်ဘယ်နှကောက်ထွက်လာလဲရေတော့ကြည့်မှာเนาะအဲ့တော့ဒီမှာကျွန်တော်တစ်ချက် refer လုပ်လိုက်ဟော6ခုတဲ့เนาะ6ခုထွက်လာတယ်โอเคကျွန်တော်တို့ဒီ dashboard ကနေတိုင်းမှာတစ်ခုတော့ထပ်တိုးကြည့်မယ်เนาะဟိုမှာ miss ကြည့်တဲ့တစ်ခုတော့မှာเนาะ select လက်မှတ်ပြီးမှတော့ copy ဆိုမှ apply နေလိုက်ဟုတ်နော်အဲ့တော့တစ်ခုထပ်တိုးလိုက်တစ်ခု copy ပွားလိုက်ပြီးတော့ဒီမှာတစ်ချက် refresh ပြန်လိုက်ခုနခုဖြစ်သွားပြီနော်အဲ့တော့ကောက်ရည်တွက်တယ်အဲ့ကောက်ရည်တွက်တဲ့ပုံမူဒီမှာကျွန်တော်တို့ဗာလဲဟောဖြစ်သွားမယ်အဲ့တော့ pagination နံပါတ်လေးတွေဖန်တီးသွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကတပိမှာအဲ့လိုပေါ့နော်တပိမှာဘယ်နှခုထားချင်တာလဲဆိုတာရှိတယ်နော်အဲ့ကျွန်တော်တို့မှာတပိမှာလာ pagination တပိမှာ5ခုထားချင်တယ်အစား5ဆိုမှနော်9နဲ့စားလိုက်နော်ပိတပိမှာ5ခုထားမယ်အဲ့တော့စေးလိုက်မယ်ဒီမှာတစ်ချက် refresh ပြန်လိုက်အော် 1.4 တဲ့ဟုတ်ပြီနော် 1.4 ဆိုမှပြသွားပြီအဲ့တော့ pagination နံပါတ်နှစ်ခုထွက်လာမယ်ပြောချင်တာ 1.4 ဆိုတော့နော်ဟုတ်ပြီအဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကဒီလိုမျိုးပါလဲ point တန်ဖိုးတွေမလို့ချင်းအိမ်ပြတန်ဖိုးတွေလို့ချင်းねနော်ပေတပိမှာ pagination တပိမှာ5ခု post တွေအတွက် blog တွေအတွက်5ခုထားမယ်အဲ့ကောင်ကျွန်တော်က gain ပြီးပဲလို့ချင်တယ်အဲ့တော့ကျွန်တော်တို့ point တန်ဖိုးလို့ချင်လို့သူ့ကိုကျွန်တော်ဘာအုံလဲဆိုတော့ CEI sales ဆိုတဲ့ function အုပ်တယ်ကျွန်တော်ဒါ page visit lesson တော့လည်းသင်ခဲ့ပြီးသားเนาะ gain ပြီးတန်ဖိုးတော့ယူပြီးတာ point ကျော်ဝိုင်းဆိုတာ ਨੇ နော်အဲ့မှာတစ်ချက်ကြည့်လိုက်မယ်ခုန 1.4 ဖြစ်နေเนาะဒီမှာ analyze လိုက်မယ်ဟော2ဖြစ်သွားပြီเนาะ point ကျော်ပြီဆိုတာ ਨੇ ဗာလဲ gain ပြီးတန်ဖိုးတော့တိုင်းမှာလမ်းယူပြီးတယ်ဘာ function လဲဆိုတော့ cell ဆိုတဲ့ function နဲ့ရမယ်နော် okay အဲ့တော့ကျွန်တော်တို့ဒီမှာအဲ့ကောက်ရည်တွက်တွေပေါ့နော်အဲ့ထဲကကောက်ရည်တွက်တွေကျွန်တော်ဒီမှာ looping ပတ်ပြီးသုံးမယ်ပေါ့နော် looping ပတ်ပြီးသုံးရှင်တယ်အဲ့တော့ကျွန်တော်ဒီမှာအဲ့တော့ဒီကောင်ဒီနေရာမှာပေါ့နော်ဒီကောင်ဒေါ်လာဆိုင်ဟဲ့လားနော်ဒီ underscore COUSD ကောက် page count ဆိုတဲ့ variable လေးတွေတိစောက်တယ် save function အဲ့ဒါထည့်လိုက်နော် page count ဆိုတဲ့ variable တိစောက်ပြီးမှအဲ့ဒီမှာ save function ကိုတင်ထားလိုက်တယ်ဟုတ်ပြီပြီးပြီဆိုကျွန်တော်တို့ကအမှဟို looping သုံးတော့မယ်နော်အောက်မှာ pagination အောက်မှာဒီကောင်လေး for looping သုံးပြီးပတ်မယ်အဲ့ enter ဆင်းမယ်ဒီမှာ php.com enter ဆင်းမယ်ဒီမှာကျွန်တော် for သုံးမယ် for looping သုံးမယ်နော်အဲ့ for looping ကျွန်တော်ဒီ basic သင်ခန်းစာပြပြဒေါ်လာဆန်း i အဲ့တော့ဟလာ initialization ချင်းနေ connection increment decrement operator လိုက်တယ်နော်အဲ့တော့ i ဆိုမှ i equal to ကျွန်တော်ဘယ်လောက်ဆောင်မလဲ1နေဆောင်နော်ပြောဒေါ်လာဆိုင် i ဒေါ်လာဆိုင် i less than equal 20 ရမယ်ငယ်ရမယ်ဘာလဲဆိုဒေါ်လာဆိုင် page pay underscore page count နဲ့ညီရမယ်သူဖုံးငယ်ရမယ်နော်ပြီးတော့ကျွန်တော်တို့မှာဒေါ်လာဆိုင် i ကိုကျွန်တော်က plusပေါင်းသွားပြီမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ for looping ရဲ့အပိတ် for looping အပိတ်ကိုဒီမှာပိတ်မယ်အပိတ်ကိုတက်ယူရမယ်နော်အပိတ်ကို PHP အဖွင့်ပိတ်နဲ့တက်ယူရမယ်အဲ့ဂျာတော့ဘာထည့်မှာလဲဆိုတော့ကျွန်တော်ရဲ့ဒီပါကိုထည့်မှာလဲဆိုတော့ဒီ pagination တစ်ခု looping ပတ်နော် align တက်တစ်ခု looping ပတ်မှာကတ်လုပ်ပြီးမှထည့်လိုက် control အဲ့တော့အောက်ကောက်စာလို့လား align တက်မလို့တော့နော် dynamics လုပ်မှာညမယ်နော် align တစ်ခုကျွန်တော် looping ပတ်မယ်အဲ့တော့ဒီနေရာမှာ1နဲ့မှာဘာထည့်ရမလဲဆိုတော့ကျွန်တော်ကဒေါ်လာဆန်း i ဆိုမှထည့်ရမယ်ဟုတ်နော်အဲ့တော့လူထည့်လို့မရပါလဲ php .com မှာ echo $sign i ဟုတ်ပြီနော်ဗါလဲ for looping နဲ့မှာနော် for looping နဲ့ပေါထည့်လိုက်လေ align တက်ကို looping ပတ်ထုတ်ထားတာစိတ်မယ်ပြီးရင်ကျွန်တော်မှာ refer လုပ်ကြည့်အောင်ဟုတ်လား1နဲ့2ဖြစ်သွားပြီနှစ်ခုဖြစ်သွားပြီနော်ရနော်မှန်တယ်နော် okay 1နဲ့2ဖြစ်သွားပြီဆိုရင်ကျွန်တော်တို့ site မှာ set လုပ်လို့ရတယ်အဲ့တော့ဟုတ်ပြီအဲ့တော့ page တစ်ပိမှာဘယ်လောက်ထိကျွန်တော်တို့ဆွဲထုတ်ပြပြီးမှာလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာအပေါ်မှာပေါ့နော်ဟိုမှာခုနကဘယ်လောက်လဲတစ်ပိမှာ5ခုပေါက်ပြမပြောတာနော်အဲ့တော့မှာလဲကျွန်တော်ဒီမှာ limit ဆိုတဲ့ function သုံးမယ် limit limit ဟလာအဲ့တော့0ကဘယ်လဲစမှတ်ဘယ်အခန်းနံပါတ်ကစဖောက်ပြမှာလဲ0ခန်းနေဘယ်နှခုဖောက်ပြမှာလဲ5ခုဖောက်ပြမှာရှေ့ကစမှတ်နောက်ကအရေးအတွက်ဟုတ်ပြီနော်အဲ့တော့
limit function တော့ဒါအပေါ်က query မှာ slash star from query မှာဟုတ်ပြီအဲ့ဒါဆိုကျွန်တော် pagination နံပါတ်လေးအတွက်ဒီမှာ site မှာ query ဆက်ရေးရအောင်ပေါ့နော်အပေါ်မှာကျွန်တော် if statement နဲ့ဆက်စစ်မယ် if is set $sign underscore ကျွန်တော်ဗာလဲဆို gamma တနဲ့ဝင်လာမှာနော် gamma တနဲ့လာမှာဗာလဲဆိုတော့ page page ပေါ့နော် page ဆိုတဲ့ဗာနေရာ gamma တနဲ့ဝင်လာမယ်အဲ့ကောင် $sign ကျွန်တော်က page နော် page ဆိုတဲ့ viewer လေးတုံးတိဆောက်ပြီးမှာ gamma တနဲ့ရတဲ့တန်ဖိုးကျွန်တော်အဲ့ဒါသိမ်းထားလိုက်ဟုတ်ပြီနော် okay အဲ့ဒါပြီးပြီဆိုရင်ကျွန်တော်အောက်မှာflow မဟုတ်ဘူးဆိုရင်နော် $sign page ကိုကျွန်တော်တို့က blank ထားရမယ်ရမယ်နော်အောက်မှာလည်း query ထားတယ်အပေါ်မှာလည်း pagination တော့ query စလုပ်နေနော်ဟုတ်ပြီအဲ့တော့ဒီ page ကဒီ $sign page ရဲ့နေရာဘယ်လာမှာလဲဆိုအောက်ကဒီ pagination နှိမ့်လိုက်ထွက်လာမယ်နော်ဗာနေနေလေးတွေတန်ဖိုးလေးနော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်ကအဲ့ဒါပြီးပြီဆိုရင်အောက်မှာ if connection ထပ်စစ်မယ် if နော် $sign page ကမနှိမ့်ခဲ့လားမနှိမ့်ခဲ့ဘူးလားဗောနော်မနှိမ့်ခဲ့ဘူးဆိုရင် equal တော့ balance ဖြစ်နေမှာအဲ့မှာနော် balance ဖြစ်မယ် or ဆိုတော့ operator နော်ညာဘက်မှာရှိတယ် or တော့မဟုတ်$sign page က1ဖြစ်နေ1နဲ့ညီနေနော်ဗာလဲဘာမှမနှိမ့်တဲ့အချိန်ကြီးဟလား1တော့မဟုတ် blank ဖြစ်နေအဲ့ဒါဘာမှမနှိမ့်တဲ့အချိန်တနည်းအားဖြင့်ပထမဆုံးမြင်နေရတဲ့ number 1 page နော်အဲ့ဒါဆိုကျွန်တော်ဘာလုပ်မလဲဆိုတော့$sign page number နော်အဲ့ variable လေးလုံးဆောင်မှာကျွန်တော်0ထည့်ရလိုက်နော် ESC ကအဲ့လိုမဟုတ်ဘူးဆိုရင်$sign page number ကိုကျွန်တော်တို့ကဟလာနှိမ့်လိုက်ပေါ့နော်ပထမဆုံးသူကပါလဲမနှိမ့်တဲ့အချိန်တွေမှာ page number ကို0သတ်မှတ်နေမှာခုနကျွန်တော်ထား0သတ်မှတ်ထားမှာနော်အစနှိမ့်လိုက်ပြီဥပမာ number 2ကိုနှိမ့်လိုက်ပြီဆိုတာ ਨੇ နော် pagination number 2ကိုနှိမ့်လိုက်ပြီဆိုတာ ਨੇ ပထမ pagination မှာဘယ်နှခုဖော်ပြမှာလဲ5ခုဖော်ပြမှာအဲ့တော့ number 2နှိမ့်လိုက်ပြီနော် number 2နှိမ့်လိုက်ပြီဆိုတော့ ကျွန်တော်တို့က$sign နာ page ပါလဲအပေါ်ကနော်နှိမ့်လိုက်တဲ့ဟလာဒီ page ဒီထဲပါလာမဲ့ variable နဲ့တန်ဖိုးဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဘာနဲ့မြောက်မလဲဆိုတော့ star 5နဲ့မြောက်မယ်9နဲ့မြောက်မယ်နော်ဟလာအဲ့တော့ဒီမှာ number 2နှိမ့်လိုက်ပေါ့ number 2ဒီမှာ2ပါလာတယ်အဲ့2ပါနဲ့9နဲ့မြောက်တယ်အဲ့ဆိုဘယ်လောက်လဲ10နော်အဲ့ဒီကနေဘာထွက်လာမှာလဲ10ထွက်လာမှာအဲ့10ကိုကျွန်တော် -5 9နဲ့5ကိုပြန်နှုတ်လိုက်တယ်ရမယ်နော် -5 ဆိုမှပြန်နှုတ်လိုက်တယ်အဲ့တော့ဒီကနေဘာထွက်လာမှာလဲတန်ဖိုးက5ထွက်လာမယ်ဒီကနေ5ထွက်လာလိမ့်မယ်ရမယ်နော်နားလည်နော်โอเคအဲ့ပြီးကျွန်တော်တို့ကဘာလို့မှလဲဆိုတော့ဒီမှာဒီနေရာမှာခုနကျွန်တော်အသေးဖော်ပြထားတာလေ0နဲ့5ဆိုမှာเนาะအဲ့တော့ပထမအစမှတ်ကပါလဲ0ကစဖော်ပြမယ်အဲ့ဒါအမှဘာထည့်မှာလဲဆိုတော့ကျွန်တော်တို့ကဒီ page number เนาะစမှတ်ဘယ်လောက်ကနေစဖော်ပြရမှာလဲဆိုတော့ထည့်ရအောင်ဥပမာ1ပထမအချိန်မှာ0ဖော်ပြမယ်ဒုတိယအချိန်မှာဟလား2ကိုနေလိုက်ပြီဆိုရင်ဘာလားသူစမှတ်က5ဖြစ်သွားပြီဒီကနေ5ထွက်လာမှာလေเนาะ pagination number 2ကိုနေလိုက်ပြီဆိုတော့ဒီကနေ5ထွက်လာမှာအဲ့ကျတော့မှာသူစမှတ်က5ဖြစ်သွားပြီဘာကြောင့်လဲ2ကိုနှိမ့်လိုက်လို့တကယ်လို့2ကိုမနှိမ့်နော်0ကနေဖော်ပြတယ်ပထမအချိန်နေဆိုတော့0 page number pagination number ကိုအောင်ဖော်ပြနေမှာ ID ပဲဟုတ်ပြီနော်နောက်ကဘယ်နှခုလဲ5ခုဖော်ပြမယ်အဲ့တော့ဒါလေးပဲနော် pagination လေးရလားတော်တော်လွယ်နော်မိတ်ဆွေတို့ဒီကောင်လေးနဲ့ဗာလဲအောက်ကဒါလေးညမယ်နော်โอเคအဲ့ဒါပြီးကျွန်တော်အဲ့ပြီးပါဆက်လုပ်မလဲဆိုတော့ pagination number လေးတွေပေါ့နော် pagination number ကကာလာပြီးပြီအဲ့တော့ pagination number မှာကျွန်တော်ဒီမှာ link လေးဖန်တီးရတော့မယ်နော်အဲ့ align tab မှာကျွန်တော်ဒီမှာHR ရဲ့အထက်မှာနော် HR ရဲ့အထက်မှာအဲ့တော့လက်ရှိ file မှာလည်းပါ file index.php နော်အဲ့ index.php ဆိုတဲ့ file မှာလမ်းပို့မယ်အဲ့တော့ဘာလမ်းပို့မှာလဲဆိုတော့ page နော် page ဆိုတဲ့နေလဲပို့အပေါ်ဖန်တာလေးမှာ page ဆိုတဲ့နေလေးဖန်တာကတ်မှတ်တဲ့နဲ့ဘာကြောင့်လဲa တက်ကနေလာမှာနော် page equal to ဆိုပါနော်ဘာလဲ$sign i အဲ့မှာဘာပါလာမှာလဲကျွန်တော်နှိပ်လိုက်တဲ့ pagination id number ပါလာမှာ
ဟုတ်ပြီနော် okay အဲ့ဒီကျွန်တော်စိတ်မယ်ဟုတ်ပြီစိတ်ပြီးမှတစ်ချက်မှာနော် refer လုပ်ကြည့်လိုက်နော်ဒါပါလေပထမဆုံး index u index အခြေအနေပါလေတနည်းအားဖြင့် pagination number 1တော့2နှိပ်လိုက်မယ်အဲ့တက်ပြီနော်I ဒေါ်လာဆိုင် I ကိုမသိဘူးတဲ့ okay အဲ့ဒါဆိုကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ဒီမှာကျွန်တော်ဘာအုပ်ပေးရမလဲဆိုတော့ sorry နော်ဒီလိုဖြစ်ပြရမှာနော်ဒီလိုလုပ်ပေးရမှာ PHP ဖွင့်ပေးနဲ့တန်ဖိုးကိုဒီမှာထည့်ပေးရမှာနော်ဒီလိုလုပ်ပေးရမယ်စေးလိုက်မယ်နော်ဒါလေးကျွန်တော်မှားသွားတယ်တစ်ချက်ကျေးဇူးပြုပြင်ပေးပါ okay ပြီးပြီဆိုရင်ဒီမှာကျွန်တော်နောက်ပြန်စုံမဲ့ page ကို refresh ပြန်လုပ်မယ် number 2နှိပ်လိုက်မယ်နော် pagination number 2နှိပ်လိုက်မယ်အော်လာရသွားပြီမကြည့်လိုက် page equal to 2တဲ့နော်အဲ့မှာလေအဲ့တော့ဒီမှာ edit လုပ်မယ်နော် edit ဖြစ်တာနဲ့ edit မဖြစ်တာလုပ်ရမလားဘယ် page ကိုနှိပ်ထားလဲမနှိပ်ထားလဲဆိုတော့သိဖို့အတွက်လေကျွန်တော် edit လေးလုပ်ရမယ်အဲ့တော့ pagination number 2ရောက်သွားပြီမကြည့်လိုက်ဟိုကလက်ညှိုးထောက်လိုက်ပြီဆိုတော့လက်ညှိုးထောက်လိုက်ကျွန်တော် order ပိုင်းစီးတာလေနော် order ပိုင်းစီးတာလို့နောက်ဆုံးကောင်1ဖြစ်နေသလားနော်နောက်ဆုံး page က1ဖြစ်နေ order ပိုင်းစီးပြီးထုတ်ထားလို့ okay အဲ့ကိစ္စမရှိဘူးရတယ်ကျွန်တော်မှန်နေပြီ pagination ရ pagination နဲ့မှန်နေပြီအဲ့တော့ဒီမှာ pagination မှန်ပြီကျွန်တော် active ပေါ့နော်နှိပ်လိုက်တဲ့ကောင်ပေါ့နော်နှိပ်လိုက်တဲ့ pagination နှိပ်လိုက်တဲ့တန်ဖိုးဆိုရင်ကျွန်တော်ဗာလဲမလဲဆိုတော့ active link ပေါ့နော် AC DIV active I okay active link ရှိလားကြည့်လိုက်မယ်နော် active အဲ့တော့မရပါဘူးเนาะအဲ့တော့ active မဖြစ်တော့ဘူးဆိုရင်ကျွန်တော်တို့မှာ poster ရဲ့ class name poster class name နဲ့ခေါ်တော့ poster class name ခေါ်တော့လို့မရဘူးအဲ့တော့ active ခေါ်တော့နေအောင်ဆိုကိုကကျွန်တော်ကိုပိုင်ဒီ background color တွေဒီ active လုပ်ဖို့တက်ပေးရမှာပေါ့เนาะအဲ့တော့ကျွန်တော် active underscore align k တင်เนาะ active underscore link ဆိုတဲ့ class name ကျွန်တော်ကိုပိုင် class name တစ်ခုပေးလိုက်တယ်ဟုတ်ပြီเนาะဟုတ်ပြီအဲ့တော့ active underscore link မှာ active နှိပ်လိုက်တဲ့ကောင်ပေါ့နှိပ်လိုက်တဲ့ကောင် active ဖြစ်အောင်ကျွန်တော်က highlight လေးပြထားမှာเนาะအဲ့တော့ header ကိုသွားရနော် layout ထဲက header.php သွားလိုက်မယ်เนาะ header.php တိုင်းအဲ့မှာကျွန်တော် style တစ်ခုရေးမယ် sty လေး style oh sorry sty ဟုတ်တယ် style ဆိုပေါ့เนาะကိုပိုင် css style เนาะတတ်မှတ်မယ်အဲ့မှာ doc နဲ့ကျွန်တော်ပြလိုက်တယ်ပါလေ active active underscore align k link active link ပေါ့เนาะ active link ဆိုတဲ့ class name เนาะ .active link အဲ့ကောင်ကျွန်တော် background color ပေးမယ် basic k g background ကျွန်တော်ကမှာရှက်ဆိုင်ဟလာ80ဒီမှာเนาะ exclamation I am POR TAN important မှာပြလိုက်မယ်เนาะ background color 80 important အဲ့ဒါ color ကြိုက်တာ color ပြလို့ရတော့ဒါ gray color လေးเนาะဒါ CSS lesson မှာကျွန်တော်သင်ခဲ့ပြီးသားအဲ့တော့စိတ်မှာအဲ့ကောင်ကပါလဲ active ဖြစ်တဲ့ကောင်ဆိုရင်ဟလာ background color ဖြစ်သွားမယ်ပေါ့เนาะအဲ့တော့ဒီမှာကျွန်တော်တစ်ချက်ပေါ့เนาะ refer လိုက်ဟောနှစ်ခုလုံးဖြစ်သွားပြီเนาะဘာကြောင့်လဲဆိုတော့ဘယ်ကောင် active ဘယ်ကောင်ကျွန်တော်နှိပ်ထားတယ်မသိတော့ဘူးဘာကြောင့်လဲဒီမှာ active link ကအကုန်ဝင်နေလို့အဲ့တော့ကျွန်တော်က connection ထပ်ဆက်ရမယ်ဘယ်ကောင်နှိပ်ထားလဲသိအောင်ပေါ့เนาะအဲ့တော့ if ဆိုမှ $i နော်$i က equal ညီတယ်ဆိုရင်$ကျွန်တော်နှိပ်လိုက်တဲ့ page $page ဆိုတဲ့ variable နေအဲ့တော့$page ကဘယ်ရလာမှာလဲအပေါ်ကမှာကျွန်တော်နှိပ်လိုက်တဲ့ နှိပ်လိုက်တဲ့နံပါတ်လေးနော်အဲ့ဒါကကျွန်တော်$i နဲ့ညီခဲ့ဆိုရင်နော်မှာကျွန်တော် connection တစ်ခုထပ်ဆင်းမယ်ညီခဲ့တယ်ဆိုရင်ကျွန်တော်တို့ဒီ curly bracket အပိတ်လားဒီ curly bracket အပိတ်လို့ကျွန်တော်ကတ်လုပ်ပြီးယူသွားမယ်ဒီအောက်မှာလာထည့်မယ်ခုနက for each curly bracket ရဲ့အပေါ်မှာထည့်မယ်နော်အဲ့ဒါထောက်ထားလိုက်နော်ဒီမှာသူ့ရဲ့အောက်မှာမြင်းလေးသားထားတယ်သူ့ရဲ့အပိတ်အဖွင့်ရတယ်မှာနော်မမားစင်တယ်နော်အဲ့တော့နှိပ်လိုက်တဲ့အချိန်တွေမှာ active link ဖြစ်မယ်ဒီမှာ active link ဆိုတဲ့ class လေးဖြစ်မယ်အဲ့တော့မနှိပ်ဘူးဆိုရင်ရောတနည်းအားဖြင့်$i နှိပ်လိုက်တဲ့เนาะဒီကထွက်လာမယ့် i နံပါတ်နဲ့ကျွန်တော်မနှိပ်ထားတဲ့နှိပ်မထားတဲ့ page နံပါတ်နဲ့မညီရင်အဲ့တော့ဒီမှာကျွန်တော် query ကိုတစ်ခုထပ်ဆင်မယ် ENSCS အဲ့ဆိုပြီးမှအခုထုတ်မယ်เนาะအခုမှာကျွန်တော်ဒီကောက်အောင်เนาะဒီ align တစ်ခုလုံး copy ကူးလိုက်မယ် align တစ်ခုလုံး copy ကူးလိုက်မယ်เนาะ miss ကိုcopy ကူးရင်ကောင်းမလားရေးရင်ကောင်းမလား
ရေးလိုက်မယ်နော်မိတ်ဆွေတို့ရေးရင်ကောင်း copy ကူအများလိုက်ပြင် okay ရေးလိုက်မယ်တို့ကြမျက်စိလေကုန်မှာဆိုလို့နော် align tab အဲ့မှာအပေး align tab တော့ဒီညာလေးတော့နည်းနည်းရှုပ်လိုက်မယ်ကျေးဇူးပြုပြီးစူးစမ်းရတဲ့လူကြီးလိုက်လုပ်ပေးပါကျွန်တော်မှ semicon မှာပိတ်မယ်နော် align tab အဖွင့်ပိတ်တစ်စုံခေါ်လိုက်တယ်ဒါဘာလဲဆိုမနှိပ်တဲ့အခြေအနေမှာပြမယ် pagination နံပါတ်လေးတွေဟုတ်ပြီနော်အဲ့မှာကျွန်တော် A တက်ခေါ်မယ် A စမတက်ခေါ်လိုက်ဟုတ်မြင်အောင်အဲ့တော့ကျွန်တော်တို့ copy ကူးမယ်ပေါ့နော်ဒီမှာဒီကောင် copy ကူးလိုက်မယ်copy မကူးတော့ပါမှားမှာဆိုလို့နော်အဲ့တော့ဒီအောက်မှာလေအဲ့အပြင်တနေရာလောက်မှာကျွန်တော် A ဆိုမှတက်ခေါ်နိုင်မယ်နော်အဲ့ A တက်ကိုကျွန်တော်ကဒီမှာ single code သုံးမှာနော်ဘာကြောင့်လဲအဲ့ echo မှာသုံးမှာမလို့ echo မှာမြှုပ်ရင်မှာမလို့အဲ့ဒီ A တက်ကိုကျွန်တော် copy ကူးပြီးမှဒီမှာလာထည့်လိုက်မယ်နော်အဲ့တော့ HR ရဲ့ထဲမှာဘာထည့်ပလဲဆိုတော့ဒီတိုင်းပဲထည့်မှာလားဒီတိုင်းထည့်မှာကြည့်လိုက်ဒီမှာဘာမပါဘူးလဲဆိုတော့ miss တစ်ခုတစ်ချက်တိထားမှာအပြင်မှာပါလဲ HTML နဲ့ရေးထားတာအခုကပါလဲကျွန်တော် echo မှာရေးထားတာနော်အဲ့တော့ကျွန်တော်ဒီမှာဘာလဲဆိုတော့ခုနလိုမျိုး PHP အဖွင့်ပိတ်နဲ့ echo ထုတ်စရာမလိုတော့ဘူးဒီမှာ$sign $i ဆို echo ထုတ်ရပြီဟုတ်ပြီနော်အဲ့လိုပဲအနောက်မှာလဲကျွန်တော်ပါလဲ$sign i ဆိုမှ echo ထုတ်ရပြီဘာကြောင့်လဲ echo ထဲမှာမြှုပ်ရတာ$sign i ဆိုမှထုတ်ရပြီ echo ထဲမှာမြှုပ်ရတာမတူဘူးနော်ဟုတ်ပြီပြီးတော့ဒီမှာ class လေးဒီ class လေးတွေကျွန်တော်ခေါ်သုံးမယ်နော်ဒီ class လေးတွေကိုဒီမှာခေါ်သုံးမယ်ဒီမှာ single code ဖြစ်ရမှာနော်ဟုတ်ပြီနော်အဲ့တော့ပြီးတော့ဒီအပေါ် class လေးလည်းခေါ်သုံးမယ်အဲ့ဒီမှာဒီ class နဲ့ပဲ copy ပြန်ပို့မှဒီမှာ align တက်ထဲမှာထည့်မယ်ဟုတ်လားဗါလဲ page item ဖြစ်သွားပြီနော် page item page link မဟုတ်တော့ဘူး page item align တက်ထဲမှာ class page item အောက်ကကျတော့ class page link ဒီမှာဘာမပါဘူးလဲ active link မပါဘူးเนาะ active link ကဘယ်အချိန်မှာပေါ့မှာလဲကျွန်တော်နှိပ်လိုက်တဲ့ pagination number ပဲ active link ပါမှာဒါမှနှိပ်ထားတဲ့အချိန်တွေမှာပြမယ် link ရမယ်เนาะဟုတ်ပြီ save လိုက်မယ်ဟုတ်ပြီ save မှာကျွန်တော်တို့မှာတစ်ချက် refresh လုပ်ကြည့်အောင်ဟောတလား ID number 2ပဲကျွန်တော်နှိပ်ထားတဲ့ကောင်ပဲ active ဖြစ်နေဘာကြောင့်လဲဒီမှာ page ID number 2ပဲ active ဖြစ်နေအဲ့တော့1ကိုနှိပ်လိုက်မယ်เนาะမှာ page ID number page 1ဖြစ်သွားပြီเนาะအောက်တက်ကြည့်လိုက်ဟောတလား page 1မှာဖြစ်လေမိခိုးရောင်ခဲရောင်လေးဖြစ်နေတယ်1 active ဖြစ်နေတယ်ရမယ်နော်အဲ့တော့အများကြီးကျွန်တော်ပွားလိုက်ရဟလားကျွန်တော် database ကိုသွားမယ်အားလုံးမှာနော်အားလုံးဒီမှာ check လုပ်လိုက်မယ်ဒီမှာကျွန်တော် clone ပွားမယ်နော် copy ပွားမယ်လားအားလုံး copy ပွားမယ် copy apply နေမယ်လား check က multi ပွားနော်ဒီကောင်နဲ့multi ပွားနော်အဲ့တော့ကြည့်လိုက်မှာတော့ကြည့်လိုက် pagination နံပါတ်ဘယ်နှခုထွက်လာလို့ကြည့်အောင်မအောက်ဆင်းလိုက်မယ်နော်အောက်ဆင်းမ3ခုထွက်လာရနော်ဟလာ3ခုဖြစ်သွားပြီ3ကိုနှိပ်လိုက်အဲ့ဆိုရင်3က active ဖြစ်သွားပြီအမယ်နော် okay ကျွန်တော် pagination လေးလောက်တာအောင်မြင်သွားပြီစူးစမ်းမိတ်ဆွေလိုက်လုပ်ကြည့်ကြပါ pagination ဒီအပိုင်းလေးနည်းနည်းလေးရှုပ်လိုက်မယ်စူးစမ်းပြီးတစ်ခေါက်နှစ်ခေါက်နော်နှစ်ခေါက်မြန်3-4ခေါက်ပြန်လေ့ကျင့်ကြပါနော်ဒါလေးတွေကကျွန်တော်တကယ်သိတဲ့ PHP ရဲ့အဓိကအပိုင်းလေးတွေပါတယ်မိတ်ဆွေလည်းရမယ်လို့မျှော်လင့်ပါတယ်ကျွန်တော်နားမလည်တာရှိမယ်ဆိုလဲနော်နားမလည်တာရှိမယ်ဆိုလဲကျွန်တော်ကိုဆက်သွယ်မိမြနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်